ကျွန်တော်တို့ရဲ့ရှာနေကိုကြေးချူအပ်နေကြတဲ့ပြိဿများအားလုံးပဲမြင်တော်လာမနေ့ကတစ်သေးမှဖြစ်သွားတယ်ကဲဘသူတွေတည်တယ်လဲအတုံးလိုက်ယူလိုက်ဟမ်အဲ့မှာသူတို့ကတစ်သေးမှတည်လိုက်တာဟုတ်လားဒီတစ်သေးမှတည်ရနေဟိုဘက်ဘက်ဟုတ်လား28ရက်နေကနေဖြစ်လိုက်တယ်အဲ့မှာသုံးလိုက်တည်လိုက်ဒီနေ့ဒီချိန်ဒီတစ်သေးအတန်မကြတော့တစ်သေးအတန်မကြတော့သခိုင်းတိုင်းမှာဆိုလို့ရှိရင်ဟောအခုဆိုအတုံးလိုက်ပဓာတ်တည်တချို့ပဓာတ်တည်ရလဲဟုတ်လားပြေးတဲ့ပြေးရပြေးတဲ့ဟာပြေးပြေးတဲ့သူကပြေးဟွာဟွာဝင်တဲ့တော့အဖန်ခံတဲ့ဗရက်ကအဖန်ခံသူတို့တွေကခြာနှင်းခံတာခြာကျွေးခံမှတိနေပြီလေ NUG ကအတုံးချယုံနေမကဘူးသူတို့မှာ NUG ကအတုံးတက်တဲ့ချယုံနေမကဘဲနဲ့ဒီတရိတ်ဆန်တုံးကောင်အေအေတို့ဒီဝကေယံအေတို့ DNA တို့ကပါဒီဗရက်တွေကိုအတုံးချပါလားနော်ဗရက်တွေကိုဟိုငကားဆိုတဲ့ဟိုအတော်ငကားလည်းသူ့ဟာကိုဒဇင်ထောင်းနဲ့ဒဇင်ထောင်းတော့သူခင်များအာကိုရမရှိဟိုက်မယ်ကင်းနီကိုပြေကတ်ဟာကင်းနီရဲလည်းခုငကားအဖွဲ့ငကားသေးလားရှင်လားမတိရဘူးနော်အမှငကားသေးလားရှင်လားမတိရဘူးငကားအဖွဲ့လည်းဟုတ်လားအကုန်လုံးပတ်ခါအကုန်လုံးအမှသူတို့တွေဥချာပေါက်နေရသူတို့တွေသူတို့ချင်းချင်းပဲခြာနေကြတာကဲဂျားတွေကတော့ဥစဉ်ကငကိုကလေးကဒီစကားတွေကိုပြောခဲ့တယ်မကွေးတဲ့စကိုင်းတိုင်းဆိုတာကတကယ်ဗာရာကြီးကိုက်ဆိုင်တဲ့နေရာတွေတန်ခါကိုအရန်ကြည်ညိုတဲ့နေရာတွေကျောင်းကဖရားတော်ကညာသူညာသားတွေကဟုတ်လားခဏမစည်းပဲနဲ့ကျောင်းထဲဝင်ဆွံ့ကြံလေးပါလေးနဲ့ဥစ္စာဒီရင်ကျင်းမှုဒီတဲ့လေးကိုငကိုကလေးကပြောခဲ့တယ်အခုကဒီ NUG ရဲ့ရုံမှမှုကြောင့် NUG မှာခေါင်းဆောင်တဲ့သူအများစုကခရိယန်တွေများတယ်တို့တို့ဥစဉ်အကျိုးကြောင်းတွေပြောခဲ့ရှင်းပြခဲ့တယ်နောက်ဗဒတ်တရားကိုအခုမိပါလဲမိပါမှမသိဆရာဆရာမှမသိတန်ခါတန်ခါမသိသူတို့တွေကာလနာတည်ခြင်းဆုံးနဲ့တည်ကြမှာပဲအခုဗဒတ်တွေသူတို့ဟာနော်တည်ခြင်းဆုံးနဲ့တည်တည်ကြတာပဲလေဗျာကဲ30 900 800ဟုတ်ပါတယ်ဗျ30မှာ900 800ကြာတာသေးပါတယ်ဗျာနော်တော်တော်များများဒဏ်ရာရတဲ့တူတွေရောပါတယ်မြို့မှာအခုထိတောင်မှ30ဘက်မှာတချို့အလောင်းတွေကမကြခင်မှာတော့ဒီအလောင်းတွေကိုဘယ်သူတွေတက်မတော်ပါပဲဒါမီးရှို့ပေးရမယ်ထင်တယ်ဗျပြည်သူတွေအတွက်နော်အလောင်းတွေအခုဒီနေ့တစ်ချိန်တည်းတော့ဒီအလောင်းတွေတော့မှတချို့မကောက်နိုင်နေဘူးနော်ဒီဗဒတ်တွေသူတို့မီးရှို့တဲ့အလောင်းတောင်မှဒါ200ကျော်တယ်ဗျာနော်200ကျော်တဲ့200သူတို့ဆွဲထားတဲ့အလောင်းတောင်မှ200ကျော်တဲ့ဒါတော်တော်များများဒါမနေ့ကတနေ့ပဲသူတို့မီးရှို့တဲ့အားဒီနော်အလုံးလဲမြင်ရမယ်ထင်ပါတယ်ဗျာနော်ဒါရီယာတကရန်ကြတက်ကတက်ထားဟောပေါ့တက်ကချတာမဟုတ် NUG နဲ့တိုင်မြောက်တုံးကောင်ရဲ့ဒီမြောက်တုံးကောင်ရဲ့ခေါင်းဆောင်ပိုင်းနဲ့ပေါ့ဗျာ NUG တို့ရဲ့ဒီအညာတို့အညာရလူငယ်တွေပေါ့နော်အေလူငယ်တွေဟောလား KI ကချင်းလူငယ်တိုင်းရင်းသားလူငယ်တွေကိုဆေးကျွေးပြီးမှဒါမဖြစ်နိုင်တဲ့အရာကြီးကိုဒါဝင်ခိုင်းတဲ့တဘောပါပဲမဖြစ်နိုင်တဲ့အရာကြီးတွားမဒီတက်ဝင်းနဲ့ဝင်တေးချင်းဆိုးနဲ့တေးကြဆိုင်မှာနော်အဲ့မှာနောက်မှပြည်သူတွေတို့ပြည်သူတွေတို့អော်လို့မရတော့ဘူးနော်ကဘာကိုလည်းဂျင်းထက်လို့မရတော့ကဘာကိုလည်းလိန်လို့မရတော့ဘူး NUG ကိုလည်းဘယ်နိုင်ငံမှအတိမှန်ပြုတော့ဘူးနော်ဒါအလုံးလဲဒါအမြင်ရှင်းအောင်ဦးစင်းရဒါပြောပြနေခြင်းမဟုတ်ဘူးနော်တင်းနေတာကိုဝမ်းမြောက်ဝမ်းသာလို့ပြောနေခြင်းမဟုတ်ဘူးเนาะဒါခစ်တေရဲ့ဂျင်းတဲ့နေကဒါဒီဆိုလို့ရှိရင်ခစ်တေတို့ကမတင်ဘူးเนาะစောစောကသူတို့ DNA ရဲ့လူတွေတည်တယ်တည်တဲ့အရာတွေရှင်းရှင်းမှာကျွန်တော်တို့ဒီတက်ကတကယ်နေမှာတော့ဒီလိုစစ်ကောင်စီသူတို့ပြောတဲ့စစ်ကောင်စီတက်နဲ့မအလားတက်နဲ့တွေ့တယ်ပေါ့เนาะတွေ့လို့ကျွန်တော်တို့ကနေနိုင်ငံတိုက်ပြည်အတွက်အသက်ပေးဆွံ့သွားပါ යි တော်လိုင်းကြီးအတွက်ဟာဘာအတွက်ဘာကြောက်တာရင်းရင်တော့မှနည်းနည်းအလူခံသားလို့ကောင်းအောင်မယ်ရုပ်တည်ရှိအောင်မယ်အခုလိုကြီးဂျင်းထဲတော့ကဲဘယ်သူကယုံမှာလဲအခုလိုကြီးဂျင်းထဲတော့ဘသူတွေကအကဘသူတွေကယုံကြည်ရှိရှိယုံကြတော့မှလဲအဲ့တော့ဂျင်းထဲရင်လဲဦးစင်းတို့ပြောချင်တာကြည်ပြီးမှယုံကြည်အောင်ဂျင်းထဲဟိုပါဟိုပြောတာပါနော်ကြည်ဗျာကွယ်စစ်သားတွေတရားလောက်တည်တယ်စစ်သားတွေတရားလောက်တယ်ဖနက်ကကဲဟိုကဖော့ဖနက်ဗျာဘယ်စစ်သားကရှည်တန်းမှာဖော့ဖနက်စီးတာမြင်ဘူးလို့လဲစစ်တိုက်တဲ့အခါမှာဘယ်စစ်သားကဖော့ဖနက်စီးတယ်တော့ငါသုံးရဲ့ခက်တရဲ့လိန်ပြီးသူကိုဂျင်းထဲရင်လဲယုံကြည်အောင်ထဲပြီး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 လင်ရတယ်နော်ပြီးပြီးပြီးလင်ပြီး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 လေးညာရတယ်အခုကဘာမလဲဂျင်းထဲတာဂျင်းလဲထဲခြင်းနေပြီးသူကိုလဲလင်ခြင်းနေပြီးသူကိုလဲညာခြင်းနေဟုတ်လားယုံလဲယုံမာခြင်းနေယုံလဲမယုံမာတဲ့ဖူးဆိုတဲ့ပုံစံမျိုးဖြစ်နေတယ်ဟုတ်လားဘယ်ဖော့ဖနက်ကိုဖျောက်ထားတယ်ဖော့ဖနက်ထားတော့မင်းတို့ဒီကော်ပီလောက်တော့ဒီပုံအစ်စ်တရားမရှိတော့ဘူးတဲ့လားမင်းတို့အရင်ဒီပောက်ကိုတော်စီမှာဒီအပုံစစ်တရားရောက်နေတာအဲ့မှ DNA မှာအတုံးလိုက်အတိလိုက်တပြုံနဲ့သိတဲ့ဟာတွေကအလုံးလိုက်ပြလိုက်ရောက်နေတာဟိုကအပေါ်ကနေလင်းနေတဲ့ကဲမင်းကဒီလိုကြီးတန့်စီပြီးမှသိမလားစစ်နှုံးနဲ့ပဲစစ်ပြပါဆိုမှဘသူကဒီလိုတန့်စီပြီးမှပြစ်ကြမှာတော့နည်းနည်းပါးပါးလဲစဉ်းစားဘသူကမျက်နှာချင်းဆိုင်ပြီးတိပြင်မှာတော့နည်းနည်းပါးပါးလေးလဲခစ်တစ်ဆိုတယ်ဟုတ်လားတရင်ဌာနကြီးလူယုံမှာတရင်ဌာနကြီးတိုင်းပြည်ဖြစ်လူမျိုးဖြစ်ဘာတရနာကိုဖြစ်တိုင်းနာစီလုံးညီညွတ်မှုကိုပြိုကွဲအောင်လုပ်နေတဲ့ခစ်တဲ့ရန်ကုန်ခစ်တဲ့
လူယုံမှာတည်င်းထာနာကြီးပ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 ြင်းလိမ်မာပြီးပြီးပြီးပြင်းညာပါဘဲနေဗျာအဆုလက်အပြုံလက်တဏီယာထဲမှာတော့တရားလုံးနေတယ်တဲ့ကဲလုံးတည်ရှိရလားဟုတ်လားတတိကရံမှာတင်ထားတယ်လို့ကလုံနေတာဖနက်ကြီးကိုဖြောက်လိုက်ရတယ်ယူနီနောက်မင်းခစ်တယ်ဒီမနော်ဖနက်ကြီးကိုလည်းဖြောက်ရမယ်ဘဲစစ်သားကမှရှေ့တန်းမှာဖောဖနက်မစည်းဘူးပြီးတော့တနတ်မှာစစ်သားတိုင်းဒီဘက်ကကိုကန်တို့လောက်ကန်တို့စစ်သားတိုင်းတာမွန်ချင်းဘက်တို့စစ်သားတိုင်းပြည်သူစစ်တိုင်းအားလုံးမှာတနတ်မှာဒါအားလုံးဥစဉ်ရတော့ဒါအားလုံးကိုခစ်တယ်ရဲ့အားလုံးမင်းစီမာတို့ RF တို့ရဲ့ BBC တို့ရဲ့အလေအညာလေးတွေကိုဒါဥစဉ်ကအားလုံးကိုတည်အောင်ဒါပြောပြနေခြင်းဖြစ်ပါရဲ့နော်သို့သောဥစဉ်ဒီကွန်မန်းတစ်ခုမှာရွှေဥမင်းဆိုတဲ့ကိုတော်လေးပေါ့နော်ဥစဉ်ဝင်ဒါသူကွန်မန်းမှန်းထားတာလေးအားလုံးလည်းပြပါအောင်မယ်ဗျမင်းတို့ရက်ွက်ကိုတဲ့နှိမ်ရင်းထားတာတွေရောတဲ့မတွေ့ဘူးလားပေါက်ကြီးရတဲ့ဇာရှိရင်နဲ့ဘိုင်ဝမ်ထိုးမဲ့ရောင်းနဲ့လူကိုဦးသူကတော့အင်္ဂလိပ်စာကြောင်းနဲ့ဦးသားမပြောနော်လူကိုရှင်းရတာနော်လူကိုရှင်းတာပြောလိုက်ပါတဲ့ငါရှိတဲ့နေရာတဲ့လာလေလဲရတယ်နော်တဲ့မင်းတို့အဘာသားတွေခွေးများတော်မှရန်တန်းတက်လာတဲ့တင်းနေလို့မင်းတို့မင်းလာဖို့ဆိုခက်ခဲလိုက်မယ်တဲ့ငါလာခဲ့မယ်ဇာရှိရင်ဒီနေရာဒီနေရာပေးတဲ့ချောက်ပြေးမနေနဲ့ပြင်ပန်းနေပဲမင်းတို့ကောင်တွေအချိန်တန်သေးမှာပဲတဲ့ဒါရှုံးမင်းဆိုတဲ့ဟိုကိုတော်လေးကပေါ့ရှင်ကောပြီးတာရှုံးမင်းရေးထားတာနော်ဥစဉ်ကတော့အများကြီးမရေးပါဘူးနော်ဒါတူတော့ဟုတ်လားငါလာခဲ့မယ်ဆိုတဲ့ဇကားကိုတေချာပြီးလားတေချာပြီးလားပေါ့နော်အဲ့ဒီမှာရှိတဲ့ဗရက်တွေကိုအရင်မေးလို့ဘိုင်ဝမ်းကိုနောက်မှပြောရည်စရာဖြစ်နေမယ်တဲ့နေကောင်အောင်နေပေါ့နော်ကျင်းကိုနက်နက်လေးတူထားတာနောင်တော်ကြီးကိုပြင်မလို့တန်းခုနှစ်ရက်မကြာဘူးဆိုတဲ့ရှုံးမင်းဆိုတဲ့ကိုတော်လေးကိုဥစဉ်ကရေးလိုက်တယ်သူကဘာဖြစ်လို့ဥစဉ်ကိုကွန်မန်းမေးတာလဲဆိုတော့ဟုတ်လားဘာကြောင့်ရွှေဦးမင်းကိုတော်လေးကဥစဉ်ကိုဒီနော်ဒီရွှေဦးမင်းကိုပါနော်ကိုတော်ဘာဖြစ်လို့ဥစဉ်ကိုရလဲဆိုတော့ဥစဉ်ကရေးလိုက်တယ်သူကမျက်ရည်ကြကန်ဤတိုင်းပေါင်ကြားတဲ့ကခွေးစီကိုတာအာနာတယ်တဲ့ဟုတ်လားသူကအဲ့လိုလေးရတာပေါ့နော်ဥစဉ်ကတော့ပြန်ရေးလိုက်ပါတဲ့ခွေးကိုတော်မြန်ကန်ကောင်းချက်တော့တဲ့မှာဗရက်အထီးတည်တိုင်းဗရက်တွေဗရက်မာတွေကသူ့အတွက်ပဲလို့ဒါကြောင့်စကားပြောတိုင်းပေါင်ကြားကမထွက်ဘူးဆိုရင်မှဥစဉ်ကရေးလိုက်တာပါနော်အဲ့လိုလေဆိုရွှေဦးမင်းကိုတော့လည်းနဲ့ထိပ်သွားအောင်ကြပါနော်ဒါလေးကိုဦးစင်းကတော့လည်းရေးလိုက်တာဟုတ်လားလူဦးစင်းတို့သူ့လူတိတ်ပြီလဲလူရလဲမတွင်းဘူးလူရလဲမတွင်းဘူးနော်တိတ်ပြီပဲလူရလဲမတွင်းဘူးဒီသူတို့ဟုတ်လားဒါဘာလို့လူရမတွင်းတာလဲဆိုရင်သူတို့တွေကသူတို့ရိတ်ခါနဲ့ကိုသူတွားမဲ့ဟာတွေလေဘာလဲဆိုတော့ဆရာတော်ကြီးတွေကိုလည်းသူတို့တွေကစော်ကားတဲ့အရာတွေဆိုတော့ဒီရိတ်ဒီကိုတော့ဆိုတာဟောမင်းတုံညာတို့ဟိုဟာတော်တော်များများပေါ့ဗျာဟုတ်လားဟောသောပိတာလင်္ကာကျေကတော့သူတို့အချင်းချင်းဟောထောင်းအလွတ်ပြီးတော့တဲ့မှာသူတို့အချင်းချင်းတွေ့လို့အလက်ခံလိုက်ရတာဘာလားတော့မတည်ဘူးနောက်လုံးသူတို့စစ်တပ်ကိုလွှဲချတာပဲနော်ဒီပြောချင်တာကသူတို့တွေကဒီလိုလူတယောက်ပျောက်သွားပြီလူတယောက်နေသွားပြီဆိုလို့ရှိရင်လူရမတွင်းတော့ဘူးဆိုတဲ့အကြောင်းလေးကိုပဲပြောပြတာနော်ရှင်နှုံးလေးပဲသူတို့တွေကမြောက်ပေးကြတာ NUG တို့ဒီနိုင်ငံရေးလှုပ်ရှားဓမ္မတွေကဘုန်းကြီးရဲ့ဖြစ်ဖြစ်လူရဲ့ဖြစ်ဖြစ်တကယ်လို့ရှင်နှုံးလေးမှာသူတို့တွေကလှုပ်ထားရှိရင်တော့သူတို့တွေကလေနဲ့မြောက်ပေးတယ်လေနဲ့တိုက်ခိုင်းတယ်လေနဲ့ပဲလှုပ်ခိုင်းတယ်အဲ့တယောက်ယောက်လူတို့တွေဗဒတ်ထဲမှာတယောက်ယောက်သေသွားပြီဆိုလို့ရှိရင်ခက်တီနဲ့ဝိုင်းနေကြောင်းလေးပါလေနောက်ရက်ဒီမှာသူနောက်လာဒီမှာလူတို့တွေကပျောက်သွားတာအဲ့ဒီကိုတော်တွေကိုအဲ့တေတဲ့သူတွေကိုအများအသက်ပေးပေးဖို့ဘာလို့ဆိုတော့ဘာမှမရှိတော့နော်လူတို့တွေဒါကြောင့်မလို့ဥသိန်းတို့အညာသူအညာရဗဒတ်တော်တော်များများအတုံးချခံပေါ်ပါလို့ရတနာဖို့ကောင်းလာအတုံးချခံတက်တက်ပဲလူတို့တွေကသေပေးနေရတာနော်ဒါတွေကိုဥသိန်းကဘာကြောင့်ပြောရလဲကိုအညာသူအညာရတွေကိုတနာလွန်းလို့ပြောနေတာကိုချင်းစာလွန်းလို့ဥသိန်းတို့ကပြောနေတာအညာတို့အညာသားတွေဆိုတော့ရိုးတယ်အဲ့ရိုးသားတဲ့ဟာကိုသူဒီဗရက်တွေကဗရက်တွေအဲ့နိုင်ငံရေးဓမ္မအကြီးစားတွေပေါ့ဗျာမာ NUG ဆိုတဲ့ကောင်တွေလူယုံမာတွေပေါ့နော်အသုံးချွားတာတေးချင်းစိုးနဲ့တေးခိုင်းတာမဖြစ်မနေကိုသေပေးရမှာအဲ့တေးတဲ့ဗရက်များကိုသူတို့ကပြည်သူဆိုပြီးမှဂျင်းထဲမယ်88ကစကားကွက်တွေတိုင်းသူတို့ကအသုံးချတာ88ကလုံးကွက်တွေတိုင်းအသုံးချတာခင်ဗျားတို့စဉ်းစားကြည့်လိုက်ဘယ်လောက်ထင်ရှားလို့မင်းကိုနိုင်ထွက်မလာတာကြာပြီမင်းကိုနိုင်ထွက်မလာတာကြာရင်မင်းကိုနိုင်ဒီပီဒီရဲ့တတိပတ်ညာတို့ညာရဗရက်အလေးတွေဟုတ်လားထွက်ပြောဖို့ကတော့အဘာအားပေးစကားမှလည်းထွက်လာအဲ့မဲ့သူခုတလုံးကအချိန်နေကောင်းမလားဆိုပြီးမှပေါ်ပြလိုင်းပေါ်မှာတော့တလိုက်မိတလိုက်တလိုက်မိတလိုက်အာဘယ်တဲ့စကားကိုတိတ်လိုက်တဲ့ဘယ်နေရာကိုတိတ်လိုက်တဲ့ဆိုပြီးမှသူတို့တွေအော်ကြပါကြပေါ့ဗျာအဲ့မဲ့မင်းကိုနိုင်အဟုတ်မှပြီးထွက်လာတယ်ကျွန်တော်တို့ကဘယ်ချင်းတိုက်နိုင်ပါလေတဲ့ဘယ်ချင်းချက်ချက်တတ်မလို့နိုင်ပါလေဘာညာဆိုပြီးမှလေးတန်းထွက်လာတယ်ဟောအခုဒီနေ့ဒီဇင်ဘာ10ရက်နေ့ကနေဗရက်ဒီမောင်မောင်စွာတည်ပေးရတယ်အရှမ်းပြည်နယ်မြောက်ပိုင်းမှာဆိုတဲ့ဗရက်တီလည်းနဲ့အကြီးကျယ်နဲ့လက်ကြီးနဲ့အကုန်လုံးအပြစ်တက်အခမ်းရတော့ဟုတ်လားတော်တော်များများသေတော့ကြာတော့ကြာရှုံးမှုတွေများတော့
ကိုယ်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 
ဆိုတော့ဘာဆိုဆိုကြဆိုတဲ့ပုံစံမျိုးတွေနဲ့ခေါင်း၆ချားတွေဖြစ်ပြီးမှတောင်းတတရားဆွဲလာကြတယ်เนาะဒါနဲ့ကြက်ပြောင်ခက်ပြောင်လူမတိသူမတိဖြစ်သွားကြတာပါဗျာတနာစီမှန်ပါတယ်ဗျာเนาะဒါခေတ္တလူရွာတယ်မှန်တယ်တို့တို့လေးဘဝလေးတွေကဘုန်းကြီးတွေဖြစ်ပြီးဘာဖြစ်ဖြစ်နိုင်ငံရေးတွေမှာအတုံးချခံပေါ်ရပဲ အတုံးချခံရုံမှာအတုံးချပြီးလို့အဲ့ဒီဘုံဒီဘာတွေသွားတယ်ပြန်တော့မူးသွားတယ်ဆိုလို့ရှင်ဇလန်ပြောက်သွားပြီးသွားတာလူရမလို့တော့အများကြီးဆရာတော်နော်ဘေးဝင်တာဟုတ်လားဦးစင်းတို့ဒီဘုံမြန်တို့ကကြောင်းကနော်အများကြီးကြောင်းလိုက်အများကြီးကြောင်းကဲဘယ်တော့တနာဆရာကတော့တေးသွားပြီတေးသွားတယ်ကမှလားလဲဆိုရင်လှုပ်ဖို့တော့လူတို့တွေကမှတ်မရဘူးအများကြီးဆရာတော်ဘုရားဘာသာရကုသိုလ်လှုပ်ဖို့တရားအများကြီးဆဲဝမ်းနဲ့ကြ
တယ်ခုခြေပြက်လက်ပြက်ဒီနောင်လာတဲ့အကြီးကျယ်ရကြတယ်ဆင်းဖြစ်တာအဖက်ကပြည့်တဲ့ဒေါင်တို့တနက်နဲ့ပြည့်နေရမဟုတ်တမတော်ဘက်ကအဲ့တော့မထီဝဲနေမလားမမှန်ပဲမလားမသေးပဲနေမလားကဲအဲ့မဲ့ခြေပြက်လက်ပြက်ဒီဘယ်ရောက်ပါလဲအကြီးကျယ်နောင်လာတွေရကုန်အကြီးကျယ်နောင်လာတွေရသွားကြပြီကဲဘသူတွေကအတိအမှန်ပြုတ်တယ်လေဘယ်အန်ယူကြီးကအတိအမှန်ပြုတ်ရလဲဘယ်အန်ယူကြီးကကြံခဲ့တဲ့မိဘတွေကိုထောက်ပံ့နေလဲဘယ်အန်ယူကဒါတွေကတူရဲကောင်းနေပါလို့ဘသူကပြောတယ်လေတော်လိုက်ကာလမို့ကြောင့်မပြီးသေးလို့ဘာမှမလုပ်နောက်တစ်ချိန်သူတို့တွေကတူရဲကောင်းပါဆိုမှနောက်တစ်ချိန်ဆိုတာမရှိဘူး88မှာဖြစ်တော့လဲနိုင်မဲတော့88တနိုင်ကလုံးတိထက်တော်အောင်ကြွားလေးတယ်ကဲဦးစင်းတို့ကအဲ့တော့တော်လန်ရေးဖြစ်ဖြစ်ဗဒတ်တွေကိုမုန်းလို့ပြောနေတာမဟုတ်အသုံးချခံဘဝမဖြစ်အောင်လို့လူမတိသူမတိတည်သွားတဲ့ဘဝလေးတွေကိုတနာလွင်းလို့အသိဉာဏ်ရှိအောင်လို့အသုံးချခံဘဝကနေလွင့်မြောက်အောင်လို့ဦးစင်းတို့ကပြောပြတာဦးစင်းလည်းတိုင်းရင်သားတွေကိုမုန်းလို့မဟုတ်ဦးစင်းလည်းဗမာတယောက်ဒါနဲ့ဒီ PDF တချို့ဗမာတွေလည်းမြောင်များသွားအတူတို့တွေအသုံးချအော်တိဆန်သုံးကောင်ကသူတို့ကိုတည်ခိုင်းလိုက်ဟုတ်တယ်ဆန်တော့ကောင်တေခိုင်းနေမှာရှင်တဲ့ခါမှာလဲသူတို့ကိုလူရသွင်းလာလူရမသွင်းမှုတေဟုတ်တက်ခေါ်တာကဲတေဟုတ်တက်ခေါ်တာရှမ်းပြည်နယ်မြောက်ပိုင်းမှာဗရက်တီမမစွာတေပေးရတယ်တော်တော်များများတေပေးရတယ်ဘသူကအဲ့ဒါတွေကိုကဲလုတ်ပေးမှာလဲဘသူကအတိအမှန်ပြုတ်တယ်လဲကဲအတုံးကြဟိုကလက်နဲ့ကိုင်းလာလာလက်နဲ့နဲ့လှုပ်စားလာတာကြာပြီတေဆန်သုံးကောင်ကကဲနေရင်ဆိုတာကနေပေါင်း60ကျော်လာပြီလှုပ်စားလာတာအဲ့ဒီမှာတိရစ္ဆာန်နှစ်ကောင်မွေးတယ်အဲ့ဒီလက်နဲ့ကရင်အရာတာတိတော့ထွေးမြေနိုင်ထွေးမြေနိုင်ကိုမွေးတယ်အမထွေးမြေနိုင်ရခိုင်မှာပြိုင်မှာဆိုရရခိုင်ကလူငယ်တွေကိုခေါ်တယ်ဖားကောင်ခေါ်တယ်ဖားကောင်ခွေးပါမွေးတယ်မွေးတယ်မွေးတယ်အဲ့ဒီမှာသူလက်နဲ့ကရင်အရာတာကိုတိတာတယ်ထွေးမြေနိုင်တော့ဟုတ်လားကျန်တဲ့ရခိုင်လူငယ်တွေတည်ပေးရတယ်ထွေးမြေနိုင်တာအမှန်တကယ်မျိုးချစ်စက်ရှိလို့ရှိရင်အမှန်တကယ်ရခိုင်ပြည်နယ်ကိုချစ်ထားမှန်ခဲ့လို့ရှိရင်ရခိုင်လူမျိုးတွေကိုလားအတုံးလိုက်အတက်လိုက်တတ်တော့သူဘာလုပ်နေရလဲတီတာထွေးရခိုင်မာလေးမရင်းကျင့်ခံတော့ထွေးမြေနိုင်ဘာလုပ်နေရလဲရခိုင်လူမျိုးတွေအတုံးလိုက်တက်လိုက်ကိုဘူရီတောင်မောင်းတော့မှာဒီကလားတွေအွန်လိုင်းချလိုက်တော့ကထွေးမြေနိုင်ဘယ်ပြောက်နေရလဲအေးအေးဘယ်ပြောက်နေတာလဲဒါတွေခိုင်တိုင်းရင်းသားတွေအတွက်နော်ထွေးမြေနိုင်နာတကယ်သာမျိုးချစ်စိတ်တိုင်းရင်းသားမျိုးချစ်စိတ်တကယ်ရခိုင်ပြည်နယ်ကြီးကိုချစ်တယ်ရခိုင်တိုင်းရင်းသူတိုင်းရင်းသားတွေကိုချစ်တယ်ဆိုလို့ရှိရင်အဲ့ဒီတုန်းက2013 2012မှာ2012 2013မှာရခိုင်2012ရခိုင်ရေခင်းကြီးမှာရခိုင်တိုင်းရင်းသူတွေမြန်မာသားတက်ခါရတယ်ရခိုင်နေမရိကျင်ခါရတဲ့ရခိုင်မာလေးတွေအဲ့ဒီတုန်းကထွင်းမြင်နိုင်ပါလို့နေရလဲဒါလို့နေရလဲထွင်းမြင်နိုင်ကောင်းတယ်မှာဒါတစ်ခုပဲရှိတယ်ဒေါ်လာတစ်ခုတည်းပဲရှိတယ်နော်တကယ်တမ်းကျရခိုင်တိုင်းရင်းသားတွေကိုလူမျိုးတုံးတက်ဖြတ်နေတာကထွင်းမြင်နိုင်ကတက်ဖြတ်နေတာအဲ့အေးကောင်းဆောင်ဆိုတဲ့ကောင်ထွင်းမြင်နိုင်ကတက်တယ်ထွင်းမြင်နိုင်ရဲ့ထမခွင်းပေါ်ရှိတယ်ကဲလူမျိုးတို့တိုင်းရင်သားလူမျိုးတို့တက်ဖြတ်နေတဲ့အရာတွေမှန်နေများကတကယ်လက်တဲ့တဲ့ကဂွင်ပေါ်နဲ့ထွေးမြင့်နိုင်အဲ့ဒါတွေကိုဟောခွတိတို့မင်းစီမာရပြတို့ကလည်းဒေါ်လာသာရမားတွေသူတို့ကလည်းဂျင်းထဲနေတာအဲ့ဒီဂျင်းတွေကိုမမီးကိုဦးစင်းရနော်စောစောပထမဆုံးမှဦးစင်းပြောခဲ့ပြီးပဲဘယ်လောက်ထိဂျင်းထဲရဂျင်းထဲရတော့မှကြည့်ပြီးပြီးမထဲဘူးကဲ့
ပြီးပြီးပြီးမထဲဦးနော်အဲ့ဒါတွေကိုပြူရအဟုတ်ကြီးမှပြီးရုပ်ပြီးမှဟုတ်လားအခုဦးသိန်းတို့ဒါရန်ကုန်တောင်းကလာကလာမြောက်လာတို့နော်ဒါရန်ကုန်မှာဆိုလို့ရှိရင်လုံခြုံရေးပိုင်းဆိုင်ရာရန်ညံ့ရန်ကုန်တော်တော်များလုံခြုံရေးပိုင်းအသုံးမကျဘူးလို့ပြောရမှာနော်ဘာလို့လဲဆိုတော့ရန်ကုန်တချို့နေရာတွေမှာတဲ့ဟိုအခုအလန်းအနဲ့တွေထောင်းနေတယ်တဲ့တောင်းကလာဘာလားမြောက်ကလာမလို့ဆိုခဏနေဦးစင်းဒီဟိုကနေလိုင်းပေါ်ကနေဦးစင်းပြန်ပြီးမှဦးစင်းတယ်လီဂရမ်နဲ့ဦးစင်းပြန်ပြီးမှဒီနေ့တယ်လီဂရမ်ဒီနေ့ပဲတုံးနေဦးစင်းအဲ့ဒီကနေဦးစင်းတင်ပေးမယ်ရန်ကုန်မှာဘယ်ရောက်ကမှဘယ်ရောက်ကမှဘလို့လဲနေထောင်းနေတယ်ဆိုတော့ဟုတ်လားအဲ့တော့ရန်ကုန်မှာကြတော့ဘာဖြစ်လို့ရန်ကုန်မှာဒီမန္တလေးလိုရန်ကုန်မြို့ကြီးကအကျယ်ကြီးလို့ခင်ဗျားတို့ပြောချင်ပြောလိုက်မယ်တကယ်တမ်းကျတော့အမျိုးသားရေးသမားအများစုမြို့ချစ်ပုဂ္ဂိုလ်အများစုကရန်ကုန်မှာပုံများပါတယ်ရန်ကုန်မှာမျိုးသားရေးသမားအင်အားစုကပို့ပြီးမှများတယ်။ဦးစင်းတို့မန္တလေးဆိုတာကအင်ညာတရာမျိုးသားရေးသမားတွေနော်။ရန်ကုန်မှာကျတော့တကယ်ဒေါန်တော်မီမျိုးသားရေးသမားတွေမောင်မောင်ဆိုတာအများကြီးရှိတယ်။အဲဒီဒေါန်တော်မီမျိုးသားရေးသမားတွေနဲ့ဒီတက်မတော်ချင်းမြတ်နိုးတို့အခြားခြားတော်ဟာတွေနဲ့ဒါဒီရန်ကုန်တိုက်မှုတို့ဘာတို့ဟာဒီမန္တလေးလို့ပေါ့ဗျာ။မန္တလေးကျေဟိုတိုက်မှုကြီးခိုင်တယ်မှာဆိုဥကိုပဲပြည်သူစစ်တွေကိုဟောလာသူတို့အားပေးစကားလည်းပြောတယ်တကယ်ပြုဖြစ်ခဲ့တဲ့အခါမှာညစာစားပွဲတွေလုပ်ပေးတယ်နောက်ပြီးတော့ဂုံပြူမှတ်တမ်းနေပေးတယ်ထိထိရောက်ရောက်လည်းဂုံပြူပေးတယ်အဲ့လိုဂုံပြူပြီးတော့ပြည်သူစစ်တွေကလည်းတက်တက်ကြွကြွတိုင်းပြည်အတွက်လှုပ်လှုပ်ပေးတယ်တိုင်းပြည်အတွက်အလုံးလုံးပြီးတော့မန္တလေးမှာဘယ်နေရာပါလဲဆိုလို့ရှိရင်ဘယ်နေရာလှုပ်ရှားဆိုတခါတည်းနောက်နေ့ကျတော့မိရော်ပဲနောက်နေ့မိတာပဲနောက်နေ့မိတာပဲနော်မန္တလေးမှာထိုင်တိုင်းလှုပ်ရှားလို့မရဘူးဟုတ်လားထိုင်တိုင်းလှုပ်ရှားဘာလို့လဲတာဝန်ယူမှုတာဝန်ခံမှုကကောင်းတယ်ဒီစစ်သားတွေကြိုင်မဖြစ်ဘူးတချို့စစ်သားတွေမန္တလေးကိုပြောင်းလာမယ်လမ်းတော့လမ်းနေလူတို့မတည်ဘူးအဲ့တော့တကယ်တိုင်းမြစ်တဲ့လူတွေကိုလူချစ်တဲ့လူငယ်တွေကိုရွေးရမယ်ရွေးချယ်ရမယ်အဲ့လိုရွေးချယ်သူရွေးချယ်ရတဲ့အတွက်ကြောင့်ရွေးမတက်မလို့နဲ့ပူပေါင်းပူပေါင်းပြီးမှနေရာတိုင်းနေရာတိုင်းမှာဘယ်နေရာတွေထင်လို့ထင်တိုင်းကျဲလို့ရတယ်လေရန်ကုန်မြို့မှာလည်းဒီတိုင်းပဲလူငယ်တွေကိုခုမန္တလေးလိုအိုင်ဒီယာမျိုးတုံးပြီးမှပြည်သူစစ်တွေကိုမွေးတယ်နေပြည်သူစစ်တွေကိုမွေးတဲ့အခါမှာပေါ့ကေကသူမမွေးဘူးလားမွေးတယ်ဒါနဲ့တို့တို့မှအာမခံချက်ဘာကတ်မှမရှိဘူးနော်ဘာကတ်မှမရှိဘူးဘာလုတ်ပိုင်ဝင်မှမရှိဘူးနော်အဲ့တော့ဦးစင်းတို့ကဒီရန်ကုန်မြို့မှာဒီလိုတွေနေရာတိုင်းမှာတချို့ဖြစ်တာတွေမဖြစ်တာတွေဖြစ်တာတွေနေသွားကြတယ်ဆိုရင်တော့မန္တလေးအတိုင်းကိုတုံးရမယ်မန္တလေးလမ်းစဉ်အတိုင်းလောရမယ်မန္တလေးကရှေ့မှာလောရတော့နောက်တိုင်းမှုကြရတယ်လေအိန္ဒိယအတိတ်နဲ့လည်းဒီတိုင်းအိန္ဒိယပဲကောင်းတယ်လောက်ရတဲ့အရာတွေကကဲဟာမန္တလေးမြို့ကြီးတိတ်မဲ့ဘာလို့ဆိုဟာမရရလိုနေရာမျိုးကနေဘယ်ကလာနိုင်တယ်လဲမရရလိုနေရာမျိုးကနေပိတ်ချပလိုက်တာပဲကဲမန္တလေးမြို့ကြီးဘယ်နေရာတိတ်မဲ့ဘယ်နေရာလုံးမဲ့ဘယ်နေရာလိုက်မဲ့ဆိုအလံဆိုင်ထားတော့ဗျအဲ့ချေမှုတို့ဘယ်နေရာလဲထားတယ်တို့လောက်ကွာရတာပဲကဲလေလိုက်မမတင်နဲ့ဘယ်နေရာလေးအလံဆိုင်အလံဆိုင်ပြပြေးမယ်ဒါတော့ပဲရမှာဒါအားလုံးကဥစဉ်ကဟုတ်လားတတိုင်းပြည်လိုအကြမ်းမှုဆိုရင်ဥစဉ်တို့မြို့ချစ်လူငယ်တော်တော်ဖျားဖျားကိုမွေးရမယ်မွေးတချို့ကလည်းအမအမှန်ချို့ပြည်သူစစ်တွေမန္တလေးမှာဆိုလို့ရှိရင်တကယ်တော့တကယ်အလုံးလုံးတဲ့ပြည်သူစစ်တွေရှိတယ်နော်ဒါတွေကိုတိုင်းမှုတွေလည်းတည်တယ်နော်တချို့လည်းအကုန်လုံးကတော့ဟုတ်လား6ပြည့်ကင်းစင်တဲလဲစင်မဟုတ်ဘူးအဲ့လို6ပြည့်ကင်းစင်တဲလဲစင်မဟုတ်တဲ့သူတွေကြောက်ရလဲအချို့ဗိုလ်ချုပ်တွေပြောတဲ့စကားလုံးတွေကမှားတဲ့အတွက်ကြောင့်တချို့လည်းမခံနိုင်ရောက်ရှင်ပြုစစ်စရာထွက်သွားတဲ့သူတွေလည်းရှိတယ်အခါကြီးကဥစဉ်တို့ဖြစ်စေချင်တာအခါလေဥစဉ်တို့ဗိုလ်ချုပ်တွေကိုမုန်းလို့ပြောတာမဟုတ်လူကြီးတွေကိုမုန်းလို့ပြောတာမဟုတ်တချို့လူကြီးတွေကအခါလေသူတို့ကတော့ပြောချင်ရဆွတ်ပြောတာငါလူကြီးပဲကွာငါဗိုလ်ချုပ်ပဲကွာငါဘာကောင်ကြီးပဲကွာဆိုပြီးငါပြောရင်ရရဆိုတဲ့ငါမြင့်ငါဆိုင်စကမ်းရောက်ရောက်ဆိုပြောသွားတယ်အများကြီးရှိတယ်ဥစဉ်တို့ကြဒီပြည်သူစစ်ကအကျူးလွန်နေပြည်သူစစ်ကအများအလုံးအမားလို့တဆိုပြီးစုံစမ်းထိရောက်စွာရေးယူပလိုက်နော်ဝရင်းတို့နဲ့တိုင်ကြုံမရိုင်းနဲ့နော်အဲ့ဒါတွေကိုဥစဉ်တို့အထက်ကလူကြီးတွေလည်းတိအောင်ပြောပြခြင်းဖြစ်တယ်ဟိုတလောကဥစဉ်တို့ဒီခါနဲ့ပတ်သက်ပြီးမှလိုက်လွန်နေလိုက်လွန်တော့မုန်းတာပေါ့ဗျာမုန်းလေဥစဉ်တို့ကတော့ယူမဆိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ဥစဉ်တို့ရဲ့ခံယူချက်ကတိုင်းပြည်အေးချမ်းမှုပဲရှိတယ်တိုင်းပြည်ငြိမ်းချမ်းမှုအတွက်ပြောတာအဲ့တိုင်းပြည်အေးချမ်းမှုတိုင်းပြည်ငြိမ်းချမ်းမှုဆိုရင်ဘယ်ဖို့ကျုပ်ဖြစ်ဖြစ်ဥစဉ်ကပြောမှာပဲဝေဖန်မှာပဲထောက်ပြမှာပဲတနေ့ကိုဒုက္ခလာပေးမယ်ဆိုတော့လည်းသိပြီးသားမောင်တူတို့မှာကအတ္တစိတ်ပဲရှိတာတချို့ဖို့ကျုပ်တွေကတချို့ဖို့ကျုပ်တွေကလူလိုတွေးတယ်လူလိုနားလေတယ်ကိုချင်းစာတရားရှိတယ်ဒါကိုအမကိုကိုတည်တယ်သူတို့ဒီခါလေးပြုတ်ပြင်းတယ်ညာတော့အများစုဘုချုပ်ကအဲ့လိုတချို့ဘုချုပ်ကအတ္တဆန်တယ်။ငါပြည်သူစစ်တွေဘာကောင်းမဟုတ်ဘူးငါပြောရင်ရတယ်ဘလို့ပြောရင်ဒီကောင်ကငါ့ကိုမလန်နိုင်ဘူးဆိုတဲ့အတွေးမျိုးနဲ့အဲ့မှာဦးစင်းတော့မခံမရနိုင်ဖြစ်တော့ပြည်သူစစ်တွေကိုစားပြောလိုက်တော့ပေါ့ကတော့အမုန်းခံတာမုန်းလေဦးစင်းတော့မတတ်နိုင်ဘူးတိုင်းပြည်အတွက်ပြောတာတတ်မလို့ဓာတ်ကြီးအတွက်ပြောတာတဒီမန္တလေးမှာဆိုလို့ရှိရင်လည်းတတ်မပြည်သူစစ်တွေအလုံးမလုံးဘူးလားလုံးတလားဆိုတာကိုတတ်မတော်အကြီးကဲပိုင်းဆိုင်တိုင်းတမတော်အကြီးကြတိုင်းတည်တယ်စေချောင်းမှုတိုင်းတည်တယ်စေချောင်းမှုတိုင်းဒီမရေရမှာကြတဲ့စေချောင်းမှုတိုင်းဘလူတွေလှုပ်လှုပ်တယ်ဆိုတာအကုန်သိကြတယ်
ဥစဉ်တော့ကတစ်ခါလေးရန်ကုန်မြို့ကြီးတွေမှာလဲအဲ့လိုဖြစ်စေချင်တာရန်ကုန်မြို့ကြီးတွေမှာဟိုနေရာဘုံကွယ်ွားလိုက်ဟိုနေရာလူစုလူဝေးလုပ်ွားလိုက်ဟိုနေရာဆန္ဒပြွားလိုက်ဒီနေရာဆန္ဒပြွားလိုက်မန္တလေးလို့ကမလက်တည့်မွေးလိုက်အဲ့ရန်ကုန်မြို့ကြီးမန္တလေးလို့မမွေးနိုင်ဘူးဆိုပေါ့ကူတော့တုံးလာလောက်ခေါ်ထားလိုက်နေရာတိုင်းနေရာတိုင်းမှာဥစဉ်မွေးပြမယ် ထားဝင်တဲ့ယုံကြည်မှုတော့အပြည့်ရှိရမယ်။နေရာတိုင်းနေရာတိုင်းမှာလှုပ်ရှားမြောင်လှုပ်ပြမယ်။ဟာဘယ်နေရာမှာပြည်သူစစ်တရားလှုပ်တော့ပါလဲ။ဘယ်နေရာမှာပြည်သူစစ်တရားဘယ်လူတော့ခစ်တက်ကတော့ဘယ်နေရာမှာပြည်သူစိုးရိတ်တရားဘယ်သူကိုလှုပ်တော့ပါလဲ။ဘယ်နေရာမှာပြည်သူစိုးရိတ်တရားဖမ်းတော့မတင်ကန်တော့ဖမ်းရမှာပဲ။မတင်ကန်တော့စစ်ဆေးရမှာပဲ။အဲ့ချိန်ကြလို့ရှိရင်တရင်ပေးတဲ့လူတွေ
ကြောင့်ဒုက္ခရောက်တာတွေပြီးတော့အလုံးဝအလုံးဝပြည်သူနဲ့တတ်မလို့တတ်မလို့နဲ့ပြည်သူဆိုတော့ဒီရဲ့တို့ကြောင့်တည်င်းနေရလူတိုင်းပေးလာတယ်။ရန်ကုန်မှာတည်င်းပေးရင်တည်င်းပေးရတူကအန္တရာယ်ဖြစ်မယ်။ဓာတ်ွက်တွေမှာဘယ်ရဘယ်အင်းလို့တည်င်းပေးအဲ့တည်င်းပေးရတူကဒုက္ခရောက်တယ်။အဲ့လိုအနေထားတစ်ခုကြီးပေါ့နော်။အဲကြောင့်ဦးစင်းတို့ကတော့ပြုပြုနော်ဒီချိန်မှာတမန်တော်ကပြတ်သားသွားလုံနေတဲ့အချိန်မှာရှိတဲ့မှာလဲတမန်တော်ကပြက်ပြက်သားသားနဲ့ဇော်နေတဲ့အချိန်မှာမျိုးကြီးပြာကြီးတွေမှာလဲပြက်ပြက်သားသားနဲ့အဂတိတရားတွေကိဝင်ပြီးမှထိထိရောက်ရောက်နဲ့လုံနိုင်ပါစေလို့ပဲဦးစင်းတို့ကဆူတောင်းနဲ့မျိုးရည်တွေမှာလဲဗရက်တရန်ကုန်မျိုးမှာဆိုလဲဗရက်တရားအစုလဲအပြုံလိုက်ရောက်နေတယ်နော်သူတို့တွေကမခွင့်မသားလေးလို့ဒါမထွက်တဲ့အနေထားတစ်ခုနော်အဲ့တော့ထိထိရောက်ရောက်ဦးစင်းတို့ကတော့လှုပ်ဆဲခြင်းနဲ့ထိထိရောက်ရောက်ဟုတ်လားလူတွေကိုလည်းယုံကြည်မှုပါနဲ့အကောင်လုံးတချို့ရက်ွက်တွေမှာရှိပါတယ်အများကြီးပါနော်အဲ့ဒါတွေကိုလည်းယုံကြည်မှုတော်တော်များများနဲ့ကတ်တီကြာကြာနာထုတ်တင်တန်းနေကြာကြာနာပေးပြီးမှစနစ်တကျနဲ့လှုပ်ဆောင်စေခြင်းနဲ့အားလည်းဥစဉ်တို့ကအကြံပေးခြင်းဖြစ်ပါတယ်ဗျာနော်ဒါဥစဉ်တို့ကဘာဖြစ်လို့လဲဆိုတော့ဥစဉ်တို့ဒီတက်မတော်ထောက်ခံတယ်ဆိုတာတိုင်းပြည်နဲ့လူမျိုးဘာသာတရဏာအတွက်ထောက်ခံတာနော်တက်မတော်ထောက်ခံလို့ဘုံကြီးမသွားဘူးတက်မတော်ထောက်ခံလို့လက်လက်ဘက်တွေပေါများမလာဘူးနော်တက်မတော်ထောက်ခံလို့ဟုတ်လားအစဲတမတော်ကိုထောက်ခံတဲ့အတွက်ကြောင့်ဘာဖြစ်လာမလဲအတဲ့အန္တရာယ်ပဲဖြစ်လာတယ်လာလပဲရောက်ချင်းရော့သွားမယ်ဘုံကံကြီးမှုတွေရောက်ချင်းရော့သွားမယ်အစဲတွေတိုးလာလိုက်မယ်တနေ့ကျလုံးကြံခံရမယ်တချို့တမတော်ကြီးကလေးမနေတဲ့ຢာဥစဉ်လို့ထောက်ပြတဲ့ခါကျလဲအဲ့တမတော်ကြီးကလေးကလည်းသူ့မှာတပည့်တပန်းနေအများကြီးရှိမှာပေါ့ကြာနော်ဒါနဲ့ဥစဉ်တို့ကအဲ့ဒါတွေမမှုဘူးတမရောဘာကြောင့်ခံဘာကြောင့်ထောက်ခရလဲတိုင်းပြည်နဲ့လူမျိုးဘာသာတာရဏအတွက်ထောက်ခံတာတိုင်းပြည်မှာမရှိမဖြစ်ရတမရောပဲဒီလူတွေရဲ့အတက်အိုးကြီးစီးစိတ်ကိုကယ်တင်ပေးမှလဲတမရောပဲပြည်သူတွေဒုက္ခရောက်ရင်ရှေ့ရနေမမမမရက်တည်ပေးမှလဲတမရောပဲဒါကြောင့်ဥစဉ်တို့ကတမရောထောက်ခံတာဘယ်ဘူချုပ်ကမှထောက်ခံတာမဟုတ်ဘယ်တိုင်းမှုမှထောက်ခံတာမဟုတ်ဘူးဘယ်ဒူးချုပ်တွေဘီကာချုပ်တွေမှဥစဉ်တို့ကထောက်ခံနေတာမဟုတ်ဘူးတမရောရာတိုင်းကိုချစ်တယ်အဲ့တော့ဖုန်းကြီးထဲမှာလဲကောင်းတဲ့ဖုန်းကြီးတွေရှိတယ်မကောင်းတဲ့ဖုန်းကြီးတွေရှိတယ်မလူမျိုးလူတွေကိုတက်ဖြတ်ဖို့အများတန်းပြောပြောနေတဲ့ဘုန်းကြီးတွေကြတော့ဒီချွေအဝါပေါ့နော်ဒီကိုတော်လူရတို့လို့မဖြစ်ဘူးနော်အဲ့လူတွေယူတော်လိုင်းကြီးကိုတော်တွေကြတော့ဘုန်းကြီးအစ်စ်တည်းတဲ့ကဲသူတို့ပါဇက်ကထွက်တဲ့သူတို့ငိမ့်ချမ်းတဲ့သကလို့တိုင်းပြည်ငိမ့်ချမ်းအေးချမ်းဖို့ကဘယ်တော့ခါမှသူတို့တွေမပြောခဲ့ဘူးလူတွေကိုတက်ဖြတ်ဖို့စစ်ဖြစ်ဖို့ဘာဖြစ်လို့တစ်ဖက်နဲ့တစ်ဖက်ဓာရီပဲသူတို့တွေကပြောခဲ့တာအမုန်းတရားတွေကသူတို့တွေကပြန်ခဲ့ဟောဦးကိုတော်ဆိုရင်ယောက်ချင်းမလားပြောက်သွားတယ်လူယူတော်လိုင်းကြီးကိုတော်ဆိုဟုတ်လားအဲ့ဒီကိုယ်တော်ဆိုလို့ရှိရင်เนาะတလမ်မန္တမြကိုလဲလိတက်ဝန်ထမ်းမိသားစုစီရီယံမလုပ်တဲ့သူမန္တမြကိုလဲလိတက်ဆိုမျိုးပြောခဲ့တာပဲအလုံးတီးပြီးသားပဲကျို့တို့ဗရတ်ဒီကိုတက်ပါဗရတ်ဒီကိုလုပ်ပါဗရတ်မိသားစုတွေကိုတက်ပါလို့ဘယ်တော့ခါမှဥစဉ်တို့မပြောခဲ့ဘူးငိမ့်ချမ်းမို့အေးချမ်းမို့ဗရတ်ဒီအတုချခံဘဝကလွတ်မြောက်ဖို့ပဲဥစဉ်တို့ကပြောခဲ့တာတချို့ဗရတ်ဒီကဥစဉ်တို့ဒီလိုပြောတဲ့အတွက်ကြောင့်အတ္တိတရားတွေရှိလာတဲ့ဗဒ္ဒီမြောင်များစွာရှိတယ်။ကဲ။မြောင်များစွာရှိတယ်။တချို့အလင်းဝင်လာခြင်းနဲ့တချို့ဒီထက်အလင်းပြန်လာခြင်းကြတယ်ဒါပေမဲ့သူတို့တွေကစုတ်လဲစုစားလဲစုတဲ့ဘဝကိုရောက်သွားပြီ။ဘယ်လိုမှသူတို့တွေပြန်လာလို့မရတော့ဘူး။အဲ့လိုသူတို့တွေစိတ်သက်ကြတဲ့စကလုံးလေးမှတော်တယ်မှပြောမိလိုက်နောက်နေအဲ့ဒီကောင်မရှိတော့တတ်ခံရပြီ။တက်ခံလိုက်ရတယ်။ဘောရမှာဗရက်အချင်းချင်းတက်လို့တေးရတာနဲ့ဟောလာဗရက်ကပက္ခဘာကိုတက်လို့တေးရတယ်။ပက္ခဘာကဗရက်ကိုတက်လို့တေးရတာနဲ့ငကားအဖွဲကဗရက်ကိုတက်လို့တေးရတာနဲ့
ငါးအဖွဲကိုပတ်ခါပါတက်လို့တရားနဲ့ဥစာပေါက်နေ။အဲ့ဥစာပေါက်နေရဲ့ကြားထဲမှာမြောင်းတုံးကောင်ကဗမာတွေကိုလူမျိုးလုံးတက်ဖြတ်တက်လို့တရားတာလည်းအများကြီးပဲ။နော်။တနေ့တိုင်းသားတွေကိုဥစဉ်ပြောနေချင်မဟုတ်ဘူးနော်။အဲ့မြောင်းတုံးကောင်ကနေမှာအေးမင်းတို့ငါတို့ဒီတိုင်းရတာတို့နေရာတွေလွှင့်မြောက်ခွင့်ရလို့ရှိရင်မင်းတို့ငါတို့ဗမာပြည်အကုန်လုံးဗမာမျိုးလုံးချင်တာငါတို့လုတ်ပေးမယ်လက်နဲ့လက်ငါတို့ထည့်ပေးမယ်။ဟုတ်လား။လည်းလည်းငါတို့ထုတ်ပေးမယ်လားငါတို့ကိုအရင်ကူတော့မင်းတို့ရှေ့ရရင်ပြေးအာရှေ့ရရင်ဗဒတိမမဆိုတာတေးပေးရတယ်အများကြီးတေးပေးရတယ်နော်အဲ့မှာအခုဗဒတ်တချို့ဗဒတ်တွေဆိုသူတို့တငယ်ချင်းတွေအလောင်းတွေကိုထိုင်းနေတယ်ရောက်အောင်တဲခြင်းနဲ့တချို့မတေးမရှင်းတဲ့အရာတွေကိုတဲခြင်းနဲ့ဒါနဲ့တဲခွင့်မရဘူးအဲ့မှာတီအန်နေရာပဲဖြစ်ဖြစ်အေရာပဲဖြစ်ဖြစ်ကေအန်ရာပဲဖြစ်ဖြစ်အဲ့လိုတူတူထဲကတေးလို့ရှိရင်ဗမာကိုရောက်အောင်တဲခိုင်းတယ်ရှင်လည်းရောက်အောင်ဗမာကိုထမ်းခိုင်းတယ်မထမ်းဘူးလက်ကြည့်ရချင်းနေတဲ့အရာကိုလက်ကြည့်ပိုင်ခွင့်မရှိဘူးလက်ကြည့်ရင်တတ်ခံရတာပဲရံဝန်နဲ့ဆရာကောင်းတယ်ရံဝန်နဲ့ဆရာကောင်းတယ်ခုဦးစင်ပြောတဲ့စကားလုံးနေရာဗရတ်တွေကိုခုချန်ပီယံနဲ့မြောက်ပိုင်းမှာရှိနေတဲ့ဗရတ်တိုင်းတိတယ်သဘောပေါက်တယ်နားလဲတယ်သူတို့ဘဝတွေကစုပ်လဲစုစားလဲစုတဲ့ဘဝကိုရောက်သွားပြီသူတို့တွေဘယ်နဲ့ငါတို့တွေတရားမလဲဆိုတာပဲသူတို့တွေကတွေးနေတော့တယ်သူတို့မှာစိတ်ချမ်းသာမှုလုံးဝမရှိဘူးတစ်လိုင်းပြီးတစ်လိုင်းတနေရာပြီးတနေရာတိတ်တိတ်နေတိတ်တိတ်နေတယ်ဆိုတာကလဲသူတို့အတွက်လုံနေတာအိမ်မင်းရောက်တော့ကောင်ကအချိန်တိုင်းငင်းငင်းလေးမှသူတို့ရေများရောက်အောင်ဖိုးမှာငင်းငင်းဆိုတဲ့သကောက်သူတို့အချိန်တိုင်းအမြတ်ရောက်အောင်ပြောလာပါဂျားလေးကဦးစင်းတို့ဗရက်ဗမာဗရက်တွေပဲနော်ဗမာဗရက်တွေပဲအကြီးကြီးခံတာကဲရံဝန်းနေဆရာကောင်ရတနာဆရာကောင်လေဒါတွေကိုရှမ်းပြည်နယ်မှာရောက်တဲ့တချို့ဗရက်တွေတချို့ဗရက်တွေတော်တော်များများတိရွာပြီတော်တော်များများတဘောပေါက်သွားပြီတော်တော်များများနားလည်သွားပြီဒါဝင်နဲ့ပြန်လှဲ့လို့သူတို့မှမရတော့ဘူးဆက်တိုင်မယ်ဆိုလဲတပ်မတော်ရဲ့လက်နဲ့ကြီးလေးနဲ့လက်နဲ့ထိတယ်တေးပြန်တကယ်လို့နောက်ဆုံးမယ်ဆိုလဲဒီတိရစ္ဆာန်သုံးဝန်တက်ဖြတ်မှုကခံမယ်အတူတူပြပါလို့မလဲသူတို့တွေမှာအမြဲတမ်းစိတ်ဒုက္ခပူပေမှုတွေတဲ့အမြဲတမ်းနေနေရမိဘစီဖုံးဆက်ခြင်းလို့ဆက်လို့မရတဲ့အနေအထားတစ်ခုကိုဖြစ်သွားပြီသူတို့တွေမှာမိဘတွေမှာငါသားလေးတွေတရဏဂုံနေကျင်တာတက်ပြောက်ဆိုတွစ်ချင်တာတောင်မှတွစ်ခွင့်မရတဲ့အနေအထားတစ်ခုဖြစ်သွားပြီ။တော်ရဲကဒီဦးစင်းတို့ဗမာပရတ်တွေပဲဒုက္ခရောက်ထားလာပူပင်တော့ကမှုဖြစ်ထားလာသူတို့ရဲ့မိဘဆွေမျိုးတားချင်းတွေလည်းဒီလိုဖြစ်သွားပြီ။ဘလောက်ကွမ်းနဲ့စရာကောင်းတယ်လေ။ NUG ကအတုံးချလိုက်။သခိုင်းမကွေးဗရတ်အများကို NUG ကအတုံးချလိုက်။ထောက်ပို့တွေကအတုံးချပြီးလူခံစားလိုက်။အဲ့ဒီကြီးကဒေါ်လာလောက်ရင်ဗရတ်တွေကိုတေခိုင်းလိုက်ဟိုမြောက်သုံးကောင်ကအစ်စ်ပါတော့ဘာကြံတော့မှာလဲဘာကြံတော့မှာလဲတိုင်းပြည်ကြီးကိုတိမ့်ဖို့ဗန်နီယာတလိုက်နဲ့တိမ့်ဖို့ငါခစ်ရောက်ဖို့ငါတို့အုပ်ချုပ်တဲ့ချိန်ရောက်ဖို့ဆိုတာပြောမနေနဲ့အချင်းချင်းမင်းတို့အခုညင်ညွတ်အောင်ရင်လုပ်လိုက်အောင်အချင်းချင်းအရင်တိုင်ပင်လိုက်အောင်အချင်းချင်းကအရင်ငင်းကြအောင်လုပ်လိုက်အောင်မြမပြည်ကြီးကိုတမျိုးပြီးတမျိုးတိမ့်ဖို့ဆိုတာနောက်မှပြောနော်နောက်မှပြောကဲအားလုံးနော်ဂျင်းတဲ့အကြောင်းကိုလည်းဥစဉ်ဟာဒီလောက်ဆိုဥစဉ်အားလုံးလည်းပြည်သူများအားလုံးသဘောပေါက်သွားပါပြီနော်အဲ့မှာဥစဉ်တို့ဒီဆော့ဆော့ဥစဉ်ဂျင်းတဲ့နေကိုခစ်တဲ့ဂျင်းတဲ့ကိုအထောက်အထားနဲ့ခိုင်ခိုင်လုံးချပြပါရတယ်အခါမှာအဲ့မှာဒီခုကခုမကွန်မန်းထဲမှာရေးနေတဲ့လူတွေကယုံတဲ့သူကရှိသေးတယ်ဗျာနော်ကဲအားလုံးတော်ပါပဲဗျာနော်ကဲအားလုံးစိတ်ချမ်းသာကိုကြီးကြံ့မာခြင်းမနဲ့ပြည့်စုံရအန္တရာယ်ကင်းလို့ပြည့်ရှင်းကြပါစေဗျာဥစဉ်တို့မြန်မာနိုင်ငံကြီးအမြန်ဆုံးငြိမ်းချမ်းအေးချမ်းပါစေဗျာ